လာမယ့်2026ခုနှစ်ဟာ Apple ရဲ့နောက်ဆုံးနှစ်ဖြစ်ပြီးလက်ရှိအမေရိကန်မှာပညာသက်လူတန်းစားအားလုံး iPhone ကိုအသုံးမပြုကြတော့ဘူးဆိုတဲ့ကောလာဟလသတင်းတစ်ခုပြန့်နေပါတယ်။မျိုးချစ်မြန်မာဆိုတဲ့အကောင့်တစ်ခုကနေ Apple တွေကိုနှုတ်ဆက်ခြင်းဆိုတဲ့ခေါင်းစဉ်နဲ့အတူ2026ဟာ Apple ရဲ့နောက်ဆုံးနှစ်ဖြစ်ပြီးလက်ရှိအမေရိကန်မှာ iPhone တွေကိုမသုံးကြတော့ကြောင်းနောက်ပိုင်းမှာ iOS အစားအကုန် Android တွေဖြစ်သွားမှာဖြစ်ပြီးလောဘကြီးတဲ့ Apple ကုမ္ပဏီကို Google ကအနိုင်ရသွားမှာဖြစ်ကြောင်းစတဲ့အချက်တွေအပါအဝင်အသုံးသက်ချက်တွေကိုရေးသားဖော်ပြထားပါတယ်။ဒီအကြောင်းအရာဟာ Facebook နဲ့ Telegram တွေမှာပြန့်နှံ့နေပါတယ်။ iOS ဆိုတာက Apple ကုမ္ပဏီကနေထုတ်လုပ်တဲ့ iPhone, iPad နဲ့ iPod တွေထုတ်လုပ်တဲ့နေရာမှာသုံးတဲ့ Computer ဆက်လက်ပေးစနစ် Program တစ်ခုဖြစ်ပါတယ်။ Android ဆိုတာကတော့ Smartphone နဲ့ Tablet တွေမှာသုံးတဲ့ Mobile လည်ပတ်မှုစနစ်ဖြစ်ပါတယ်။Apple ကုမ္ပဏီအတွက်2026ခုနှစ်ဟာနောက်ဆုံးနှစ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတရားဝင်ပြောဆိုထားခြင်းမရှိဘဲပစ္စည်းတွေကိုကြော်ညာထားတဲ့အကြောင်းအရာတွေကိုပဲတွေ့ရပါတယ်။ Writer သတင်းဌာနရဲ့ဇူလိုင်23ရက်နေ့ကဖော်ပြထားတဲ့သတင်းတစ်ပုဒ်မှာတော့လာမယ့်2026ခုနှစ်မှာ Apple ဟာခေါက်ဖုံးလိုဖုံးမျိုးထွက်လာနိုင်ခြင်းရှိရလို့သတင်းတွေထွက်နေရဆိုပြီးဖော်ပြထားတာကိုလည်းတွေ့ရပါတယ်။ဒါအပြင်အမေရိကန်မှာလက်ရှိပညာသက်လူတန်းစားတွေအားလုံး iPhone မသုံးကြတော့ဘူးဆိုတဲ့အချက်နဲ့ပတ်သက်ပြီးအမေရိကန်မှာရှိရသူတွေကိုမေးမြန်းခဲ့တာမှလည်းအမှန်မဟုတ်တာကိုတွေ့ရပါတယ်။US မှာနည်းပညာကုမ္ပဏီတွေကပစ္စည်းတွေကိုအပြိုင်ဆိုင်ထုတ်နေကြတယ်ဆိုပေမဲ့လက်ရှိအချိန်ထိ iPhone ကိုသုံးတဲ့သူတွေကသုံးနေကြစင်းဖြစ်တယ်လို့ US ကဆေးရုံတစ်ခုမှာအလုပ်လုပ်နေတဲ့သူနာပြုတစ်ယောက်ကပြောပါတယ်။အချက်လက်တွေကိုအခြေခံပြီးစမ်းစစ်တဲ့သတင်းတွေထုတ်ပြန်တဲ့ Backlinko ဆိုတဲ့ website ရဲ့စမ်းစစ်ချက်တွေအရအမေရိကန်နိုင်ငံမှာ iPhone အသုံးပြုသူတွေက Android အသုံးပြုသူတွေထက်များတာကိုတွေ့ရပါတယ်။ဒါကြောင့်လာမယ့်2026ခုနှစ်ဟာ Apple ရဲ့နောက်ဆုံးနှစ်ဖြစ်ပြီးလက်ရှိအမေရိကန်မှာ iPhone ကိုပညာသက်လူတန်းစားတွေကအသုံးမပြုကြတော့ဘူးဆိုတဲ့အချက်ကလွဲမှားနေရပဲဖြစ်ပါတယ်။မြစီမာကိုကြည့်ရှုအားပေးသူတွေအနေနဲ့လည်းစစ်ဆေးစီတဲ့သတင်းတွေရှိခဲ့ရင်မြစီမာကိုပေးပို့လို့ရပါတယ်။ပေးပို့မယ်ဆိုရင် t.ly/ajfbz ဆိုတဲ့ link ကိုရိုက်ထည့်ပြီးစစ်ဆေးစီတဲ့သတင်းအကြောင်းအရာကို link တကွပေးပို့ပေးဖို့မြတ်တာရက်ခံအပ်ပါတယ်။ဘလော့ဂ်မီဒီယာကိုဆက်လက်ကြည့်ဟန်ဖို့ပရိသတ်တွေထောက်ပံ့ပေးဖို့အကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့် Missima TV YouTube Channel မှာမြန်မာဝင်ပြည်ချင်းကိုဦးနှိုက်ကြပါမယ်။အသည့်ပြီးထိတ်ခေါ်လိုက်ပါစေ။